အားလုံးပဲမင်္ဂလာပါเนาะ live လွှင့်ပါပြီပြန်ပြီးတော့เนาะ live လွှင့်မှုအတွက်ကကျွန်တော်လည်းအားတဲ့အချိန်ကြမှာလွှင့်ရတာလीเนาะကျွန်တော်မှလည်းအချိန်ကြီးရှိတဲ့ခါကြတော့အဲ့တော့ဒီနေ့ဒါ live လွှင့်ပေးတာကျွန်တော်ရဲ့အဖွဲ့သားတွေကျွန်တော်ရဲ့ group ဒါကျွန်တော်တို့ team member တွေအားလုံးအတွက်ပေါ့เนาะလွှင့်ပေးတာဖြစ်ပါတယ် Now marketing အလုပ်ဒီလုပ်တဲ့အလုပ်တစ်ခုဖြစ်တယ်ဆိုတဲ့အကြောင်းလေးကိုဒါလာရောက်ပြီးတော့ပြောပြချင်တာပေါ့เนาะပြောပြချင်တာတချို့သောသူတွေကငါနောက် marketing လို့ပြောလိုက်ရင်တချို့သောသူတွေကအထင်မြင်သေးတယ်တချို့သောသူတွေကဘယ်လိုတွေးလဲဆိုတော့လူခေါ်ရမလားဈေးရောင်းရမလားအဲတချို့သောသူတွေကြတော့ငါတို့ဒီအလုပ်နဲ့လုပ်လို့အဆင်ပြေပါမလားအဲ့လိုမျိုးတွေးကြတယ်အမှန်တကယ်ကလည်းကြတော့နောက် marketing အလုပ်မလုပ်ရင်လည်းအာဒါတခြားစီးပွားရေးတွေကလုပ်ရမှာပါပဲအဲ့တော့တခြားစီးပွားရေးတွေလောက်ရမှာပါပဲဆိုတဲ့နေရာမှာတခြားစီးပွားရေးတွေမှာဆိုရင်တေချာတာတစ်ခုကကျွန်တော်တို့လက်ရှိပေါ့ကဘာပေါ်မှာရှိတဲ့သူတွေ invest လုပ်တဲ့သူတွေတခြားသောလုပ်ငန်းတွေလုပ်တဲ့သူတွေအများကြီးရှိတယ်။အဲ့လိုမျိုးလုပ်တဲ့သူတွေအများကြီးရှိတဲ့အထဲမှာပေါ့နော်တေချာတာတစ်ခုကပတ်စံရှိလာဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့စီးပွားရေးတစ်ခုတော့လောက်ကားမှာပဲ။အဲ့လိုစီးပွားရေးတစ်ခုလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ဒီစီးပွားရေးကစီးပွားရေးလုပ်မယ်ဆိုမှတော့ဒါတေချာတာတစ်ခုကယဉ်ကျေးမြုံနံမှုဒါရှိမှာပဲပြီးပြီဆိုရင်ကျွန်တော်တို့တကယ်ကိုမှလောက်အားအချိန်အားပြီးပြီဆိုရင်ကျွန်တော်တို့အဲကိုစွမ်းညံစွမ်းဒါမျိုးတွေထဲသွင်းရမှာပဲအဲ့တော့ဟိုကျွန်တော်တို့တွေအဲ့လိုမျိုးအလုပ်လုပ်တဲ့အခါမှာပေါ့လက်ရှိပေါ့ကိုကနေပြီးတော့ဟိုကုတ္တိယဆိုင်မဲထောင်ဘာပဲထောင်ဘလို့ပဲလှုပ်လှုပ်သိကြတာတစ်ခုဒီအရင်နီးလောက်ကင်မှုအဲအရင်မြစ်တွေဒါထဲသွင်းပြီးတော့ကျွန်တော်တို့ပေါင်းဆက်လှုပ်ဆောင်ရမှာပဲအဲ့ဒီခါကျတော့လက်ရှိကျွန်တော်တို့ Now Marketing အလုပ်ကလည်းကြတော့တခြားစီးပွားရေးတွေတက်စားလို့ရှိရင်ငွေကြေးအရင်းအနှီးအားဖြင့်ဆိုလို့ရှိရင်အင်မတန်မှနေတယ်။ဒါလေငွေကြေးအရင်းအနှီးအားဖြင့်ဆိုလို့ရှိရင်အင်မတန်နေတယ်။နော်အင်မတန်နေတယ်။ဘယ်လိုပြောမလဲကျွန်တော်တို့တုံးနေကြပစ္စည်းလေးတွေနေရာပြောင်းသုံးရင်းနဲ့စီးပွားရေးလုပ်လို့ရတယ် Marketing အလုပ်တွေအားနော်။ဒီတခြားစီးပွားရေးတွေကလည်းကြတော့တချို့သူတွေကစိတ်ဝင်စားကြလားဆိုဝင်စားကြတယ်ဒါပေမဲ့နောက်မှခင်ဆိုဘာကြောင့်စိတ်ဝင်စားရလဲဆိုတော့မိကွန်းလေးတစ်ခုကိုပြောချင်တာကျွန်တော်တို့ပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့ကဘာကြီးကပြောင်းလဲလာတယ်ကျွန်တော်တို့အရင်ဟိုးရခင်ခေတ်တုန်းကဆိုလို့ရှိရင်ဒါတီချာတစ်ခုကသိရွက်ဒီနဲ့ကျွန်တော်တို့ဖုံးပြီးတော့ဝင်ကြမယ်ဝင်စားရီအဲ့ဒါကြတော့တဖြည်းဖြည်းနဲ့ပြောင်းလဲလာတယ်အင်ကြီးအစ်စ်တွေဝင်လာတယ်နော်အင်ကြီးမမတဖြည်းဖြည်းနဲ့ကျွန်တော်တို့ fashion ကြတဲ့ကောင်တွေဝင်လာတယ်နော်ဒီလိုမျိုးတွေကျွန်တော်တို့ဝင်လာတယ်အဲ့တော့ခကြီးကပြောင်းလဲလာတာနဲ့များကျွန်တော်တို့တွေလည်းလိုက်လံပြောင်းလဲပြီးတော့ကျွန်တော်တို့ဝစ်ဆင်လာကြတယ်အဲ့လိုပဲအတုံးဆောင်နေမှာဆိုလို့ရှိရင်လည်းကျွန်တော်တို့ကြည့်လိုက်မယ်ဆိုလို့ရှိရင်အတုံးဆောင်နေမှာဆိုလို့ရှိရင်လည်းကျွန်တော်တို့ကဘာတွေဖြစ်ကြလဲဆိုတော့လက်ရှိဖုန်းတွေပေါ်လာတယ်ဖုန်းတွေပေါ်လာတဲ့အခါမှာကျူဖုန်းတွေကနေပြီးတော့ဟန်ဖုန်းတွေဖြစ်လာတယ်အန်ဖုန်းတွေကနေပြီးတော့ကျွန်တော်တို့ဘာဖြစ်လဲလက်ရှိကျွန်တော်တို့ဟို Samsung တို့ Vivo တို့ Oppo တို့နော်စသဖြင့်လူပြင်းပေါ်လာတယ်အဲ့ဒီထဲမှာမှ model မြင့်တဲ့ဖုန်းတွေဆိုလူပိုစိတ်ဝင်စားကြတယ်ပြီးတော့ကျွန်တော်တို့ iPhone นี่အစ်စ်တီထွက်ပြီဆိုရင်လည်းလူတိုင်း booking လုပ်ပြီးတော့ချိတ်ပြီးတော့သုံးကြအဲ့လိုမျိုးသုံးကြတယ်ဆိုတော့ကျွန်တော်တို့တွေကအစ်စ်တီပေါ်လာရင်လူတိုင်းစိတ်ဝင်စားပြီးသုံးကြသုံးဆွဲကြတယ်ပေါ့နော်အသုံးဆောင်ပစ္စည်းလေးကိုဆိုရင်တော့တကယ်တကယ်ကျွန်တော်တို့စီးပွားရေးလက်ရှိကျွန်တော်တို့ခေတ်စ်နီးစနစ်တင်းနဲ့စီးပွားရေးပေါ်လာတဲ့အခါမှာဒီလိုစီးပွားရေးတွေနဲ့အညီလိုက်လံလှုပ်ဆောင်တာမျိုးမတွေ့ကြတကယ်တကယ်လက်ရှိမှာဆိုလို့ရှိရင် online ခေတ်ကြီးဖြစ်လာတယ်အားကြောင့်လည်းအရင်တော့ဆိုလို့ရှိရင်ကျွန်တော်တို့ဒီရွှေရောင်းတာဆိုဆိုင်ဒီမှာရောင်းနေမှန်နေဒါပေမဲ့ online ဒီမှာမရောင်းအောင်ခုလက်ရှိဆိုလို့ရှိရင်ရွှေတွေကအစ delivery တွေနဲ့ပို့လာတာတွေတွေ့ရတယ်ပြီးပြီဆိုလို့ရှိရင်စိန်တွေကအစကျွန်တော်တို့ရောင်းချလာတယ် online မှာဒါဆိုရင် online ကအလိန်အညာလို့သာပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့အနေနဲ့တကယ်သိကြတာတစ်ခုဒီအဲ့လိုမျိုးအလိန်ညာဆိုလို့ရှိရင် online မှာစိန်တွေရွှေတွေတက်ပြီးတော့ရောင်းနေပါတော့မလားဟုတ်လားဒါရုပ်ရှင်မင်းသမီးမင်းသားထက်ထမို့လို့ပါလို့အစားတက်ရောက်နေတာအလုံးလေးတွေ့တဲ့အတိုင်းပဲလက်ရှိရုပ်ရှင်မင်းသမီးမင်းသားတွေတောင်ရုပ်ရှင်ရိုက်စားတာထက်ကျညာလောက်ပြီးတော့မလုပ်ကြလဲကျညာပြီးတော့လက်ရှိ online တွေလောက်လာကြအဲ့ဒါကြတော့ online ကိုတချို့သူတွေကြတော့အယုံကြည်မရှိတာပေါ့နော်အယုံကြည်မရှိတာအဲ့ဒါတွေကတကယ်တမ်းပြောမယ်ဆိုရင်တော့မှန်ကန်လားဆိုရင်တော့မှန်ကန်တယ်ဘာကြောင့်မှန်ကန်တာလဲဆိုတော့ရခင်နှောင်းကဒါရခင်နှောင်းကပေါ့ဟိုမှားယွင်းခဲ့တဲ့လူတွေလိမ်လည်ခဲ့တဲ့သူတွေရှိတဲ့အခါကျတော့တကယ်မှန်ကန်တဲ့အလုပ်တွေကိုမဖြစ်ကြလဲဆိုတော့ကြောက်ရွံ့လာကြတယ်။မှန်ကန်တဲ့အလုပ်တွေကိုကြောက်ရွံ့လာကြတယ်။အဲ့ဒီကြောက်ရွံ့လာတယ်ဆိုတဲ့အရာကပြောမယ်ဆိုရင်ပြုတ်လုခဲ့ဘူးတဲ့အရာတွေရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကြောက်ရွံ့လာကြတာ။ဒါပေမဲ့ကျွန်တော်တို့ရဲ့အုံနောက်အတွေးခေါ်ကတော့
ติดแต่งบุไม่รู้ป่ะอุบะมาฉันเราอยากจ้าลีเดียวก็มิงลีเดียวยีซาสกาเดียวไปแล้วยีซาผิดตัวเลยสุบาสุมิงไอ้มิงลีเดียวก็ไม่ก้าวมุสุดาเนี่ยไม่มาไล่เดียวมาไม่ก้าวมุสุอีตะมาไล่เหมือนสุดาที่จะเราวะลงสิเนี่ยปัดยันไล่ด่าเฮาเหรอล่ะไอ้ดิโลเว้ยฉันเราเนี่ยนี่ไปแล้วอลุลุเกะกะมาไอ้ไอ้ไดเนี่ยเฮาเหรอล่ะตะเกวมาฉันเราแม่นๆกังๆซี้เดอลุดิสีบาเลยအဲ့ခါကျတော့အလုပ်လုပ်တဲ့အခါမှာကျွန်တော်တို့ဝလုံးရှိနေလိုက်ပြီးတော့တိမ်ကြုံပြီးရန်လို့မရဘူးအာကျွန်တော်တို့လောကကြီးထဲမှာအစစ်ရှိတယ်လို့အတူရှိတယ်အဲ့တော့အစစ်မှန်နေနဲ့တွေ့အောင်ကျွန်တော်တို့ကစူးစမ်းရမှာဖြစ်တယ်ဘလောက်ပဲစစ်မှန်စစ်မှန်လူကိုယ်တိုင်လည်းကျွန်တော်တို့လုပ်တဲ့သူကိုယ်တိုင်လည်းစစ်မှန်ဖို့လို့တာပေါ့နော်โอเคเนาะကြည့်ရှုတဲ့သူတွေအားလုံးမင်္ဂလာပါအဲ့တော့ကျွန်တော်တို့ဒီအနေနဲ့ဒါတိကျတာတစ်ခုဒီလက်ရှိ marketing အလုပ်ကဘာကြောင့်လုပ်ဖြစ်တာလဲတကယ်ခက်တဲ့နေဘခက်တဲ့နေစနစ်တဲ့ဒါစီးပွားရေးလုပ်ငန်းတစ်ခုဖြစ်တယ်เนาะ online လောက်ကအာ online shop တွေဆိုတဲ့နေရာမှာစိတ်ပါဝင်စားတဲ့သူတွေ online shop လုပ်လို့ချမ်းသာတဲ့သူတွေတောင်ရှိတယ်အဲ့တော့ချမ်းသာတဲ့သူတွေတောင်ရှိတယ်ဆိုတာ online shop လုပ်တယ်ဆိုတာဘာလဲဈေးရောင်းတာဖြစ်တယ်เนาะအဲ့တော့ direct sale နဲ့ဈေးရောင်းတာဖြစ်တယ်အဲ့ခါကျတော့ကျွန်တော်တို့တွေကလက်ရှိ network marketing လို့ပြောမယ်ဆိုလို့ရှင် तू ကအာရောင်းတာကြရင်တော့ရောင်းအဲသူကနောက်ဘောနဲ့ဖွဲ့စည်းနေကျွန်တော်တို့စားသုံးသူကွင်းရတိဆောက်ပြီးသွားရတာဖြစ်တယ်အဲ့လိုမျိုးဖြစ်တဲ့အခါကျတော့ကျွန်တော်တို့အာဒီ marketing အလုပ်တွေကချမ်းသာနိုင်လူတွေဘာကြောင့်ချမ်းသာနိုင်လဲဆိုလို့ရှိရင်ပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့တွေကအာကုန်ရမ်းနေထုတ်တဲ့အခါမှာကျွန်တော်တို့ကြော်ညာလက်ကားလက်လီဆိုပြီးဖြတ်တန်းကြရတယ်တကယ်ကြတော့တကယ်ကြော်ညာလက်ကားလက်လီတွေကကျွန်တော်တို့ရဲ့ပုံဝန်းကျင်တွေမှာချမ်းသာနေတာတွေကိုတွေ့ရတယ်။ဥမာရုပ်ရှင်မင်းမင်းမင်းသားတွေကြွညာတယ်ချမ်းသာကြတယ်လက်ကားတွေချမ်းသာကြတယ်လက်လီတွေကိုထက်အဆင်ပြေကြတယ်။ဒါတွေကိုကျွန်တော်တို့က marketing လို့ခေါ်တယ်။ကျွန်တော်တို့ကိုယ်တိုင်လုပ်ဖို့ကလေးကြတော့ဘာဖြစ်ကြလဲဆိုတော့ကြောက်ရွံ့ကြတယ်။နော်ကြောက်ရွံ့ကြတယ်။အာသူ့သူတွေကငငယ်တဲကမွေးကလေးကကိုယ်ကိုယ်တိုင်ရင်းနှီးခဲ့တဲ့အရာတွေပဲ။နော်ရင်းနှီးခဲ့တဲ့အရာတွေဆိုတာကိုယ်ကိုယ်တိုင်တရင်တနည်းရှိခဲ့တဲ့အရာတွေပဲ။ဒါပေမဲ့တကယ်ကိုယ်လုပ်ဖို့ကလေးကြတော့ဘာကြောင့်ကြောက်ရွံ့တာလဲဆိုတဲ့အခါကျတော့နားမလည်လို့ไลน์မတွေးနိုင်ဘူးเนาะအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကြောင်းရွံ့ကြတာဖြစ်တယ်တကယ်တမ်းကျတော့ကျွန်တော်တို့စီးပွားရေးလို့ပြောလိုက်မယ်ဆိုလို့ရှိရင်တကယ်ကျွန်တော်တို့ဝင်ငွေရပုံရလမ်းကနှစ်လမ်းပဲရှိတယ်ကျွန်တော်တို့ပါလဲဆိုတော့ active income နဲ့ passive income ဆိုနှစ်လမ်းပဲရှိတယ် active income မှာဆိုရင်ကိုယ်ဒီအလုပ်လုပ်မှရမယ်အဲ့ဒီထဲမှာဆိုရင်ရှင်းအောင်ပြောပြရမယ်ဆိုရင်ကျွန်တော်တို့ဝန်ထမ်းအလုပ်တွေ direct ကျွန်တော်တို့ဒီ online shop လုပ်တဲ့ကျွန်တော်တို့ဒီshopping လုပ်တဲ့သူတွေเนาะစသဖြင့်ကျွန်တော်တို့ရှိမယ်โอเคကျွန်တော်တို့လက်ကားထပ်ဖြန့်သွားတဲ့သူတွေကတော့ဒါရောင်းရနိုင်မှာပေါ့เนาะ passive income ဒါပေမဲ့ကျွန်တော်တို့တကယ်ကိုတနိုင်တစ်ပိုင်လောက်လုပ်နေတဲ့ကျွန်တော်တို့ sales employee တွေကတော့လုံးဝမရနိုင်เนาะအဲ့ခါကျတော့ကျွန်တော်တို့အလုပ်လုပ်တဲ့အခါမှာကွက်ကွက်ပြပြပြီးဖို့လိုတယ်ငါလုပ်နေတာကလုပ်နေမှာရမယ့်ဝင်ငွေလမ်းကြောင်းမျိုးကိုဖန်တီးနေတာလားငါလုပ်နေတာကမလုပ်သေးရမယ့်ဝင်ငွေလမ်းကြောင်းကိုဖန်တီးနေတာလားဆိုတော့ကိုသိဖို့လိုတယ်လက်ရှိကျွန်တော်ရဲ့ account ထဲမှာတင်ပေးထားသလိုပဲเนาะလူနှစ်ဦးရှိတယ်အဲတစ်ပတ်မှာ A မျိုးတစ်ပတ်မှာ B မျိုးပေါ့အဲ A မျိုးကမောင်မောင်ကဘာဖြစ်ကြလဲ A မျိုးကမောင်မောင်ကသူဒီသူ့ရဲ့မျိုးအတွက်ရည်ထမ်းရောင်းနေပတ်စံရတယ်အဲဒီဘက် B မျိုးကအအောင်ကကြတော့ဘာလို့လဲသူ့ရဲ့မျိုးကိုရည်တွယ်တယ်6လလောက်ကြာတယ်ပတ်စံတပြားမှမရအောင်ဒါပေမဲ့ရည်တွယ်လို့ပြီးသွားတဲ့အခါမှာသူဒီဒလဟောရောင်းရောင်းစားရုံပဲသူမပင်မအဲခါကြတော့တရက်မှာဒီဘက်ကအေးမျိုးကအအောင်ကနေမကောင်းဖြစ်တယ်နေမကောင်းဖြစ်တဲ့အခါမှာသူ့ရဲ့မျိုးကိုရေထမ်းမရောင်းနိုင်တော့ခန္ဓာကိုယ်နဲ့လုပ်တဲ့အတွက်ကြောင့် Okay ဒီဘက်ကဘီမျိုးကလည်းသူနေမကောင်းဖြစ်တယ်ဒါပေမဲ့ရေရောင်းဖို့အတွက်လူလေးတုံးနားလိုက်ပြီးတော့ရောင်းလိုက်ရုံပဲဘာလို့လဲရေပိုက်တွင်ထားတယ်ဒီနော်အဲ့ခါမှာနောက်ပိုင်းမှာဒီဘက်ကအေးမျိုးကကိုအဲဒီအအောင်ကတခြားဒီကျွန်တော်တို့ဘီမျိုးကအအောင်ကအေးမျိုးမှလည်းရေပိုက်တွင်ပြီးရောင်းတယ်စီမျိုးခြားမျိုးတွေမှလည်းရောင်းတယ်ဒီလိုမျိုးပေါ့အဲ့တော့စီဝါရီတစ်ခုလောက်တယ်ဆိုတဲ့အခါမှာပြောချင်တာကကြတော့အကျိုးအမြတ်ကိုကျွန်တော်တို့ကြည့်ရမယ်အဲ့လိုကြည့်တဲ့အခါမှာတကယ်ငွေချမ်းသာတဲ့သူတွေတကယ်ဟိုမှကျွန်တော်တို့ဝင်ငွေညံ့ညံ့ရတဲ့သူတွေအားကလည်းကြတော့တကယ်လောက်အားတစ်ခုတည်းမှာရက်တည်ပြီးသွားတာမဟုတ်ဘူးလောက်အားတော့ပါရတယ်မှန်တယ်ဒါပေမဲ့ရေရှည်ကျွန်တော်တို့တာဂတ်ကောင်းနိုင်မယ်ရေရှည်ကျွန်တော်တို့အလားအလာကောင်းနိုင်မယ်အရာတွေကိုရွေးချယ်လုပ်ကင်နေပြီးရင်ရေရှည်မှာတတ်တာစီမဲ့အရာတွေကိုဖန်တီးတယ်passive income ဝင်ငွေမျိုးတွေကိုဖန်တီးတယ်အဓိကကတော့ကျွန်တော်တို့ကိုယ်တိုင်ကကျွန်တော်တို့ဖန်တီးလှုပ်ဆောင်နေတာကနေစားအလုပ်သို့မဟုတ်ကျွန်တော်တို့ self employee ကိုယ်ပိုင်တိုင်းတစ်ပိုင်းလုပ်ငန်းဒါမျိုးတွေဆိုလို့ရှိရင်ကျွန်တော်တို့ဒီကြတော့တစ်ခုဒီလုံးဝကျွန်တော်တို့ passive income ဝင်ငွေတွေကိုရလာနိုင်မှာမဟုတ်
အဲ့လိုမရလာနိုင်တဲ့အလုပ်တွေမှာလုပ်ပြီးတော့တောင်းတနေတယ်ဥမာပေါ့ငါတော့နားထင်လိုက်တာနားနေရင်ဝင်ငွေအဲ့နေရင်ဝင်ငွေဝင်ဝင်တော့အရန်ကောင်းမှာပဲဆိုပြီးတောင်းတနေမယ်ဆိုရင်ဒါတိကျတော့လို့ကိုလုပ်တဲ့အလုပ်ကဒီလိုမျိုးဝင်ငွေကိုမရနိုင်တဲ့အလုပ်မရနိုင်တဲ့အလုပ်ဆိုလို့ရှိရင်ကိုတောင်းတနေတာဘာနဲ့တူလဲဆိုတော့ငါတော့အိမ်တိုင်ပြီးချင်တယ်ကွာဆိုပြီးတော့မဆောက်ဖင်းနဲ့ထိုင်မိအတွေးထဲမှာတွေးနေတဲ့သူတစ်ယောက်နဲ့တူနေလိမ့်မယ်အဲ့ခါကျတော့ကျွန်တော်တို့တွေကတကယ်ပြောင်းလဲခြင်းနဲ့တကယ်တိုးတက်ခြင်းနဲ့ဆိုရင်ကျွန်တော်တို့ကနေပြီးတော့ပြောင်းလဲတိုးတက်အောင်ကိုကိုကိုပြုပြင်ပြောင်းလဲရမှာတော့မှန်ကန်တဲ့ဒါပေမဲ့ကျွန်တော်တို့အတွေးတွေစိတ်ဓာတ်တွေလောက်ရက်တွေပြောင်းလဲပေမဲ့ကျွန်တော်တို့လုပ်ငန်းကိုလည်းကျွန်တော်တို့ကတကယ်တိုးတက်နိုင်တဲ့လုပ်ငန်းတကယ်ဟိုမှာကျွန်တော်တို့အဲရလက်ထွက်နိုင်တဲ့လုပ်ငန်းဒီမှာကျွန်တော်တို့ပြောင်းလဲကြိုးစားဖို့လိုတယ်ဆိုတာကျွန်တော်ကတော့ပြောခြင်းတယ်နော်ကျွန်တော်ကတော့ပြောခြင်းတယ်အဲ့တော့ကျွန်တော်တို့တွေတကယ်လူသားတွေကတကယ်တွေးကြည့်သိပါတယ်ဘာလို့သိတာလဲဆိုတော့လက်ရှိကိုထမင်းစားရင်ဘိုက်ပြည့်မယ်ဆိုတာကိုသိတယ်ဟုတ်တယ်နော်ထမင်းစားရင်ကိုဘိုက်ပြည့်မယ်ဆိုတာကိုသိတယ်ဒါဆိုလို့ရှိရင်လက်ရှိကိုဘာလုပ်နေလဲကိုလုပ်တဲ့အလုပ်ကနောက်ထပ်တစ်နှစ်နေရင်ဘာရမလဲနှစ်နှစ်နေရင်ဘာရမလဲသုံးနှစ်နေရင်ဘာရမလဲလေးနှစ်နေရင်ဘာရမလဲငါးနှစ်နေရင်ဘာရမလဲဆိုတာကိုမှာတကယ်တွေးတော်စဉ်းစားမယ်ဆိုလို့ရှိရင်အဲ့ဒီအလုပ်ကဘာတွေဖြစ်လာမယ်ဘာတွေရလာမယ်ဆိုတာကိုပေချပေါက် that you are thinking twin နိုင်ချင်းနေရှိပါတယ်။ဒါပေမဲ့လူတချို့ကပေါပေါပြက်ပြက်နေပြီးတော့မတွေးတဲ့အတွက်ကြောင့်မလို့ဒါကျွန်တော်တို့ဒီတိုင်းဖြစ်နေတာဖြစ်ပါတယ်။ဒါပေမဲ့တချို့သူတွေကတွေးတယ်။အဲ့လိုတွေးပြင်မယ်ကျွန်တော်တို့ကလောက်ရက်တွေကမပြောင်းဘူး။အတွေးတွေက positive အတွေးတွေမရှိဘူးဆိုရင်လည်းပြောင်းလဲနိုင်မှာမဟုတ်ပါဘူး။ဘလို့လောက်ရက်တွေမပြောင်းဘလို့ positive အတွေးတွေမရှိရင်မပြောင်းလဲနိုင်တာလဲဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ဒါလိုမျိုးတွေးလိုက်တယ်အော်ဒီအလုပ်မှာတော့ငါရည်ရည်ဆက်သွားလို့တော့ငါဘဝပြောင်းလဲမှာမဟုတ်တွေးတော့တွေးလိုက်တယ်ဒါပေမဲ့ပြောင်းလဲနိုင်တဲ့အလုပ်တစ်ခုကိုကျွန်တော်တို့ရှာဖွေဖို့စံနာမရှိဘူးเนาะစူးစမ်းတဲ့စံနာမရှိဘူးလေ့လာတဲ့စံနာမရှိဘူးပြီးပြီဆိုလို့ရှိရင်ကိုယ့်ရဲ့အတွေးမှာပြောင်းလဲနိုင်တဲ့အလုပ်တစ်ခုသူများတွေပြောင်းလဲသွားတဲ့အလုပ်တစ်ခုသူများတွေအဆင်ပြေသွားတဲ့အလုပ်တစ်ခုသူများတွေကျွန်တော်တို့ယုံကိုလိုမျိုးဘဝကနေမြင်မာသွားတဲ့အလုပ်တစ်ခုကိုတွေးပြီးဆိုလို့ရှိရင်ဘာဖြစ်ကြလဲဆိုတော့သူကတော့လုံနိုင်မှာပေါ့သူကငါထပ်ပူတော့တယ်ငါထပ်ဘာဖြစ်တယ်ကွာဖြစ်တယ်ဒီဟာဖြစ်တယ်ဆိုပြီးတော့တွေးကြအမှန်တကယ်ကလည်းကျတော့ငါလည်းလုံနိုင်တယ်ငါဖြစ်အောင်လုပ်မယ်ငါရအောင်လုပ်မယ်ဆိုတဲ့ positive အတွေးတွေကျွန်တော်တို့ရှိဖို့လိုပါတယ်အဲ့လို positive အတွေးတွေရှိမှသာလျှင်လည်းကျွန်တော်တို့ကအဲ့ဒီအလုပ်ကိုကျွန်တော်တို့လောက်ကင်ခြင်းမှာဖြစ်ပါတယ်။အဲလောက်ကင်ဖို့အတွက်ဆိုလို့ရှိရင်အရင်ဦးဆုံးစတင်မှုလိုပါတယ်။စတင်မှုမရေမဝွန်ဖြစ်နေတယ်ဆိုလို့ရှိရင်လည်းဒါဘလို့မှရှိကိုဆက်လန်းသွားနိုင်မှာမဟုတ်ပါဘူး။အလုပ်တစ်ခုကစပြီးတော့စတင်လုပ်ရမယ့်နေရာမှာစတင်လုပ်မှုကိုကျွန်တော်တို့မလောက်ကင်မင်းနဲ့ဟိုးကျွန်တော်တို့ဘယ်လိုပြောမလဲကိုယ်နဲ့အရန်ကြီးအလံဝေးတဲ့အရာတစ်ခုကိုတွားပြီးတော့ကျွန်တော်တို့မမီမကန်းနဲ့တွေးလိုက်မယ်ဆိုရင်တော့အဲ့ဒီအလုပ်တစ်ခုကိုစတင်ဖို့လုံးဝမဖြစ်နိုင်ပါဘူး။ဒါကြောင့်မလို့အဲ့လိုမျိုးပြောရတာလဲဆိုလို့ရှိရင်ကျွန်တော်တို့ကြိုတွေးရမှာမှန်တယ်။ဒါပေမဲ့အလုပ်တစ်ခုကိုကပြောင်းလဲနိုင်တဲ့အလုပ်တစ်ခုကိုကျွန်တော်တို့တကယ်တွေးတဲ့အခါမှာစတင်မလုပ်နိုင်မင်းနဲ့အာဒီအလုပ်ရဲ့ရည်ရှိကိုကြည့်ပြီးတော့ငါအများကြီးခက်ခဲကြုံမှာငါဘလို့ဘာဖြစ်မှာငါတော့ဘာဒီမတက်ဘူးစတဲ့ပြင်ကျွန်တော်တို့တွေးနေမယ်ဆိုရင်တော့ဒီအလုပ်မှာစတင်ပြင်မှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့စတင်ပြအောင်လို့โอเคငါတော့မတိသေးဘူးမတက်သေးဘူးသူတို့ပြောင်းလဲသွားတယ်ဒါပေမဲ့ခက်တော့ခက်ခဲမှာငါလက်ခံတယ်ဒါပေမဲ့သူတို့တော့ခက်ခက်ခက်ခဲကြိုးစားပြီးအောင်မြင်နိုင်သေးတာငါလည်းရအောင်ကြိုးစားမယ်ငါလည်းသင်ယူပြီးလုပ်မယ်ငါသူတို့ရှိရမေးမယ်မြန်းမယ်သင်ယူပြီးသွားမယ်ဆိုရင်တိကျပေါ့ကျွန်တော်တို့ဒီအရာကိုဖြစ်မှာဖြစ်ဒီအရာကိုစတင်ပြမှာဖြစ်ဥပမာအဖြစ်ပြောရမယ်ဆိုရင်အိမ်တိုင်ဆောက်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကအိမ်တိုင်ရဲ့เนาะအိမ်တိုင်ရဲ့ပနက်ရိုင်မှုเนาะအာစီလောင်းမှုဒါမျိုးတွေကိုကျွန်တော်တို့ကအရင်စလုပ်ကားမှာဖြစ်တယ်အဲ့လိုစလုပ်ရမယ့်နေရာမှာငါဒီဥစ္စာကိုဆောက်သွားတဲ့အခါမှာเนาะငါရှိဟိုဒါရှိရေးတွေးတာတော့မှန်နေဒါပေမဲ့ဘယ်နေရာမှာတော့ဘလို့ခက်ခဲနိုင်တယ်ဘယ်နေရာမှာတော့ဘလို့ခက်ခဲနိုင်တယ်ဆိုတဲ့အရာတွေကိုတွေးတာမှန်နေဒါပေမဲ့အလောက်ကတင်သွားမှာဖြစ်တယ်ကိုတက် experience ရှိတဲ့သူတွေကိုထက်အတွေ့အကြုံရှိတဲ့သူတွေနဲ့မေးမြန်းလှုပ်ဆောင်သွားမယ်ဆိုလုပ်ငန်းတစ်ခုကအဆင်ပြေချောမွေးနိုင်တယ်ဒါပေမဲ့ကိုကနေပြီးတော့ကိုရဲ့အတွေ့နယ်ပယ်ထဲမှာပဲဒီတိုင်းတဝဲလေလေနဲ့တွေးပြီးတော့ကိုအတွေ့နဲ့ကိုရောင်းချချာလည်နေမယ်ဆိုရင်တော့လုံးဝဒီလုပ်ငန်းတစ်ခုကိုစတင်ပြမှာမဟုတ်ပါဘူးဒီတော့ပြောချင်တာကတော့
ကိုယ့်ရဲ့အရှိမရှိတဲ့ experience ရှိတဲ့သူတွေကိုမေးမြန်းသင်ကြားခြင်းဖြင့်ကျွန်တော်တို့တွေကလုပ်ငန်းတစ်ခုမှအောင်မြင်မှုကိုရရှိအောင်တွားနိုင်ပါမယ်။အဲ့လိုတွားတဲ့ဆိုတဲ့နေရာမှာကျွန်တော်တို့ကိုယ်တိုင်ကယုံကြည်မှုတွေရှိဖို့လိုပါတယ်။ဘာယုံကြည်မှုရှိဖို့လိုတယ်လဲဆိုတော့ကိုယ်လုပ်တဲ့လုပ်ငန်းအပေါ်မှာတကယ်ပြောင်းလဲနိုင်လားမပြောင်းလဲနိုင်များဆိုတာကိုကိုယ့်ရဲ့အုံနောက်အသိဉာဏ်နဲ့စဉ်းစားချင်းချိန်တယ်။စဉ်းစားချင်းချိန်လို့တကယ်ဖြစ်တဲ့ပြီးတော့တကယ်လက်သင့်ခံနိုင်တဲ့ကြောင်းလင်းနိုင်တဲ့အလုပ်ခုဖြစ်တဲ့ဆိုရင်ကိုဒီဒီအလုပ်ကိုယုံယုံကြည်ကြည်နဲ့လုပ်ကင်သွားဖို့လိုပါတယ်။အဲ့ဒါလို့လုပ်ကင်သွားပြီဆိုလို့ရှိရင်ကျွန်တော်တို့တွေကဒီအလုပ်မှာကိုယ့်ကိုနီလန်ပြသပေးတဲ့ကိုလိုချင်တဲ့နေရာမှာရောက်ရှိနေတဲ့သူတွေရဲ့စကားကိုညီဝဲမကြနားထောင်ပြီးတော့အကောင်ဆုံးလုပ်ကင်သွားဖို့လေလိုပါတယ်။အဲ့ဒါလို့မျိုးလုပ်ကင်မှုမရှိဘူးဒီတိုင်းပဲကျွန်တော်တို့ကဟိုလူလည်းမယုံဒီလူလည်းမယုံเนาะတန်တရားတွေများတဲ့သူတွေကစိတ်ဒုက္ခများတယ်အဲ့တော့တန်တရားတွေကိုအကောင်းဆုံးရှင်းနိုင်အောင်လုပ်ပါเนาะတကယ်ဖြစ်တင်ဖြစ်တိုက်တာတွေကိုတွေးပါတန်တရားတွေများတဲ့သူတွေဆိုတာတချို့သောသူတွေကဘာမှမလုပ်ရသေးဘူးတန်တရားတွေအင်မတန်များတယ်เนาะအဲ့တော့တန်တရားများနေရင်စိတ်ဒုက္ခတွေအင်မတန်ဖြစ်နိုင်ပါတယ်လုပ်ငန်းမှာပဲဖြစ်စေအိမ်တော်မှုမှာပဲဖြစ်စေအဲမိတ်ဆွေအပေါင်းအသင်းသင်္ခဟပိုင်းဆိုင်ရာမှာပဲဖြစ်စီတန်တရားစိတ်များတဲ့သူကဘာဖြစ်လဲဆိုတော့စိတ်ဒုက္ခများပါတယ်အဲဒီတော့ကြောင့်မလို့တန်တရားတွေကင်းကင်းရှင်းရှင်းဖြစ်အောင်အတွက်ဆိုရင်တော့ကျွန်တော်တို့တွေကစကားတွေဟော်ယူစွာမေးမြန်းပြောဆိုတိုင်ပင်ဆွေးနွေးဖို့လိုပါတယ်အဲ့လိုမျိုးတန်တရားတွေကင်းရှင်းအောင်မေးမြန်းပြောဆိုတိုင်ပင်ဆွေးနွေးမှုတွေမရှိဘူးဆိုရင်တော့ဘာဖြစ်မလဲတန်တရားတွေရှိနေတယ်ဒါဆိုရင်လုပ်ငန်းတစ်ခုစောင့်တာတစ်ခုမှဆက်လက်ဆောင်ရွက်တဲ့အခါမှာအခက်အခဲတွေပြဿနာတွေဖြေရှင်းနိုင်မှုစွမ်းအားအရင်းမြစ်တွေရောကြလာမယ်ပြီးရင်ကိုယ့်ရဲ့ positives အတွေ့အကြုံတွေကနေ minus ပြလာမယ်အနုလက္ခဏာဘက်ကိုစောင့်လာမယ်ဒါဆိုရင်ကိုယ်လုပ်ငန်းတစ်ခုလုပ်တဲ့အခါမှာအဆင်ပြေချောမွေ့မှုလမ်းဘက်ကိုမသွားတော့ဘဲနဲ့အခက်အခဲဒုက္ခတွေ့ဝေမှုအရာတွေဘက်ကိုဦးတည်သွားမှာဖြစ်ပါတယ်အဲ့လိုမျိုးမဖြစ်ရလျောက်ကျွန်တော်တို့တွေကနေပြီးတော့တကယ်ကိုယ့်ရဲ့အရှိမကိုလိုချင်တဲ့ဘဝပန်းနိုင်မျိုးကိုရောက်ရှိနေတဲ့သူတွေနဲ့ကျွန်တော်တို့လက်ပွန်တီးနေမေးမြန်းပြောဆိုတိုင်ပင်ဆွေးနွေးသွားတာမျိုးတွေကျွန်တော်တို့ပြုလုပ်ဖို့လိုပါတယ်။နော်။ဥမာအဖြစ်ပြောရမယ်ဆိုရင်တကယ်ကဘာကျော်ပကြီးဆရာတယောက်ဖြစ်ချင်တယ်ဆိုကဘာကျော်ပကြီးဆရာဖြစ်နေတဲ့သူကိုချင့်ကပ်ပြီးတော့မေးမြန်းပြောဆိုလှုပ်ဆောင်သွားမယ်ဆိုရင်တေချာပေါက်ကဘာကျော်ပကြီးဆရာတယောက်ဖြစ်နိုင်မှာဖြစ်တယ်။သူလောင်မဖြစ်ရင်တော့မှသူ့နေနေတော့ကျွန်တော်တို့ကြိုးစားနိုင်မှာဖြစ်တယ်။ဘာကြောင့်လဲ?ကိုပေါင်းတင်တာကတကယ်ကိုလိုချင်တဲ့နေရာမှာရောက်ရှိနေတဲ့သူ။အဲ့တော့ကျွန်တော်တို့ဒီအများတန်းပြောမှုပါတယ်။ကိုပေါင်းတင်နေတာလူ၁၀ယောက်ဥမာအယက်သမား၁၀ယောက်နဲ့ပေါင်းတင်နေရင်၁၁ယောက်မြောက်အယက်သမားဒီကိုပဲ။အဲ့တော့စီးပွားရေးသမား၁၀ယောက်နဲ့ပေါင်းတင်နေတယ်ဆိုရင်၁၁ယောက်မြောက်စီးပွားရေးသမားလုပ်ငန်းရှင်ဒီကိုဖြစ်လာမှာပဲ။အဲ့တော့အဲ့လိုမျိုးဖြစ်ဖို့ရန်အတွက်ကိုကိုတိုင်ကနေပြီးတော့အပေါင်းအသင်းပိုင်းဆိုင်ရာမှာလည်းဂယုပြုရမှာဖြစ်ပါတယ်အဲ marketing ဒီနေ့ network marketing ကြောင့်ပြောမယ်ဆိုပေမဲ့ဒီအရာတွေပါချိတ်ဆက်ပြီးဆက်နွယ်ပြီးပြောသွားတာပါကြောင့်ကျွန်တော်တို့ကိုတိုင်ကလက်ရှိကိုပေါင်းသင်းနေတဲ့သူတွေကနေစားသမားတွေလား okay ပေါင်းသင်းလို့ရတယ်ဒါပေမဲ့ကျွန်တော်တို့ကလက်ရှိပြောင်းလဲချင်တဲ့သူတွေဆိုရင်ပြောင်းလဲနေတဲ့သူတွေရဲ့ဇာတ်ကားနဲ့ပြောင်းလဲနိုင်တဲ့အလုပ်တွေကိုကျွန်တော်တို့လုံမပြောင်းလဲမှာဖြစ်တယ်။မပြောင်းလဲနေတဲ့သူတွေဒီတိုင်းတုံရင်ဖြစ်နေတဲ့သူတွေရဲ့ဇကားကိုနားယောင်ပြီးမပြောင်းလဲတဲ့သူတွေရဲ့လှုပ်ရက်မျိုးသားလိုက်လုံးနေမယ်ဆိုရင်ဘယ်တော့မှပြောင်းလဲနိုင်မှာမဟုတ်ဘူး။အဲ့တော့ကျွန်တော်တို့တွေကဘယ်လိုလူမျိုးတွေနဲ့တူလဲဆိုတော့လိုချင်ပေမဲ့မလှုပ်ကြတဲ့သူတွေနဲ့တူတယ်။အဲ့ဒီလိုမျိုးဒီနေ့ပြောပြပေးသွားတဲ့အချင်းအရာတွေကိုလူတိုင်းသိကြတယ်ဒါပေမဲ့တခုရှိတာကလူတိုင်းက comfort zone လို့ခေါ်တဲ့တတ်တောင့်တတ်တာရှိတဲ့နေပယ်ထဲမှာနေရတာအင်မတန်နှစ်ချိုက်ကြ။ဒီနေ့ကျွန်တော်ကိုယ်တိုင်လည်းနှစ်ချိုက်ပွပွလင်းလင်းပြောရတယ်။အဲ့တော့ကျွန်တော်တို့ကအဲ့ဒီ comfort zone ထဲမှာဒီတိုင်းမနေဖြစ်အောင်ကိုယ့်ကိုယ်ကိုတတိပေးလုံးစောတိုက်တွန်းပြီးတော့ပြုပြင်ပြောင်းလဲဖို့လို့ comfort zone ဆိုတာတတ်တောင့်တတ်တာရှိတဲ့နေပယ်ထဲမှာနေရတာကိုပြောတာ။ဒီနေ့စိတ်ညစ်အများကြီးခံကြဘူးပွပွလင်းလင်းပြောရင်အလုပ်တွေအများကြီးလုပ်ပြီးတော့မှပတ်ဆက်ရတာမျိုးမလို့ချင်ဘူးတချို့သူတွေပွပွပပါလီနဲ့ဟုတ်လား
ကျွန်တော်တို့သွားပြီးတော့ဝင်ငွေလေးပုံမှန်ရနေတဲ့အလုပ်လောက်မှာပဲရှင်းတတ်တယ်။တကယ်ပြောရမယ်ဆိုရင်တော့လောကကြီးရဲ့တမတမတ်ကြပါတယ်။ဘာလဲ?ကိုပြုတ်လောက်လိုက်တဲ့အရာကိုကိုကိုပြန်လဲပြီးပြီးတယ်။ကိုပြုတ်လောက်လိုက်တဲ့အရာကိုဘာဖြစ်လဲ?ကိုကိုပြန်လဲပြီးပြီးတယ်။အဲ့တော့ကိုကတလားကိုဥပမာမြန်မာငွေနဲ့10သိန်းရမယ့်အလုပ်မှာလုပ်ပြီးတော့10သိန်းရနိုင်တဲ့ပင်မှန်မှုသို့မဟုတ်10သိန်းရနိုင်တဲ့အရည်ချင်း10သိန်းရနိုင်တဲ့အနေအထားမျိုးဖြစ်အောင်ကြိုးစားမယ်ဆိုရင်တော့10သိန်းရလာမှာဖြစ်တယ်။15သိန်းရလာမှာဖြစ်တယ်။သိန်း80သိန်း40သိန်း50ရနိုင်တဲ့အလုပ်မှာလုပ်ရင်သိန်း80သိန်း40သိန်း50ရလာနိုင်မှာဖြစ်တယ်လို့အဲ့လိုမျိုးသိန်း40 50 60 80လိုချင်နေဆိုရင်လေအဲ့ဒီသိန်း40 50 60ရနိုင်တဲ့စိတ်ပင်ပန်းမှုမျိုးဒုက္ခမျိုးအခက်အခဲမျိုးကိုကျွန်တော်တို့ရင်ဆိုင်ကြော်လွားရမှာဖြစ်တယ်ဒါကိုလက်သင့်ခံရလိမ့်မယ်ဒါကိုလက်သင့်ခံရလိမ့်မယ်အဲ့လိုမျိုးလက်သင့်မခံဘဲနဲ့လိုချင်နေဆိုရင်တော့ဘာနဲ့တူလဲဆိုတော့ကျွန်တော်တို့တွေကအလုပ်တော့မလုပ်ချင်ဘူးဝင်ငွေလိုချင်တယ်ဆိုတဲ့သူနေနဲ့တူနေမှာဖြစ်တယ်ဟုတ်တယ်နော်အဲ့တော့ဒါကိုကျွန်တော်တို့အကောင်းဆုံးဖြူပြင်ပြောင်းလဲဖို့လိုပါတယ်နော်လက်ရှိကျွန်တော်တွေကအလုပ်လုပ်တဲ့အခါမှာလက်ရှိကျွန်တော်တို့20နဲ့ဒီကျွန်တော်တို့21ရာစုခက်မှာဒီလက်ရှိခေတ်တော့ဒီလက်ရှိကျွန်တော်တို့ဒီလိုမျိုးခက်တယ်ကြောင်းလဲလာတဲ့အခါမှာပေါ့ခုနောက်ပိုင်းမှာဆိုရင်ဘာတွေကခက်စားလာပြီလဲဘာတွေကခက်စားလာပြီလဲဆိုရင် digital ဘိုင်းဆိုင်ရာတွေနဲ့ကျွန်တော်တို့ online marketing တွေအရန်ခက်စားလာပါပြီ online ပေါ်မှာဈေးရောင်းလာတယ် online ပေါ်မှာဘာဖြစ်လဲ tv channel တွေတင်လာတယ် online ပေါ်မှာပဲကျွန်တော်တို့ဟုတ်လားဟိုကောင်းတဲ့နေရာတွေရောမကောင်းတဲ့နေရာတွေရောဘာဖြစ်လဲဝန်ဆောင်မှုတွေရှိလာတယ်အမျိုးမျိုးဖြစ်လာဒါတွေကပါလဲ online ပေါ်မှာတက်ပြီးတော့ငွေရှာလာကြတယ်online ကငွေပို့ပြီးတော့အပြင်ထပ်ရနိုင်တဲ့ခက်တစ်ခုဖြစ်လာခဲ့တယ်။လက်ရှိအပြင်မှာလုပ်နေတဲ့သူဘလောက်ဝင်ငွေရလဲ။လက်ရှိ online မှာလုပ်ပြီးတော့ဝင်ငွေရတဲ့သူကသုတ်ထပ်ပူတာပါတယ်။သူ့လောက်လည်းမပင်မှန်းပါဘူး။ဘာကြောင့်လဲ။ online ပေါ်ကနေလောက်ရတာဖြစ်တယ်အတွက်ကြောင့်မလို့။ဒီခါမှာတချို့ကျွန်တော်တို့အမီယိုဖလာလက်ထက်ထဲကလောက်ကင်ခဲ့တယ်။ဘာဖြစ်လဲ။ငါတာငါသမီးပညာတက်ကြီးဖြစ်အောင်လုပ်နော်အာဗာလေဘွေရအောင်လို့မှတ်နေမှတ်နေဒါမျိုးတွေကလောရမှာပဲပညာရွှေအိုးလူမခူမှတ်ပါလေဒါပေမဲ့ဒီနေ့ပညာမတက်လို့စိတ်မညစ်ပါနဲ့ပညာအထက်တန်းနေကျွန်တော်တို့ထွက်ထားရတယ်ကြောင်းထွက်ပြီးတော့ဥပမာပေါ့ကိုမမီလို့စိတ်မညစ်ပါနဲ့တကယ်တကယ်ကျွန်တော်တို့ဘယ်လိုပဲဖြစ်ဖြစ်ပညာတချင်းဆိုတာက Twitter စဉ်းစားချင်းချင်းနိုင်ချင်းဖြစ်ပါတယ်ပညာမှာတော့တကယ်ကိုယ့်ရဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းပေါ်မှာကောင်းကောင်းတက်ကြွန်းထားမှုပညာလည်းလိုအပ်ပါတယ်နော်အဲ့တော့တကယ်တကယ်တမ်းပြောရရင်ကျွန်တော်တို့ငယ်ငယ်တုန်းကသင်္ချာတွေသင်ခဲ့ရယ်လုပ်ငန်းခွင်ထဲဝင်တဲ့အခါမှာတကယ်ကျွန်တော်တို့တို့ဒါလက်ရှိသုံးနဲ့အများစုရာဒီအပေါင်းအလုံးမြောက်စားပဲဖြစ်တယ်ဟုတ်လားအဓိကကျတော့ကျွန်တော်တို့အပေါင်းအလုံးမြောက်စားပဲဖြစ်တဲ့အခါကျတော့အပေါင်းအလုံးမြောက်စားလောက်ရတယ်ဆိုရင်ဘာဖြစ်လဲစပီရန်ရဒါမဲ့ဒီကပူပြီးတက်ထားလဲဆိုတော့မကောင်းလားကောင်းတယ်ဒါမဲ့ကျွန်တော်တို့အငငယ်စရာမလိုပါဘူးဆိုတဲ့အကြောင်းအရာတွေကိုပြောချင်တာနော်အငငယ်စရာမလိုပါဘူးဆိုတဲ့အကြောင်းအရာတွေကိုပြောချင်တာအချင်းအရာတွေကိုပြောချင်တာလက်ရှိမှာဆိုလို့ရှိရင်ကျွန်တော်တို့ online ပေါ်ကနေပြီးတော့တကယ်ကိုမှကျွန်တော်တို့အောင်မြင်ပြီးတော့ဝင်ငွေရနေတဲ့သူတွေယာနဲ့ထောင်နဲ့တောင်းနဲ့ချီရှိပါတယ်ကိုထဝင်ငွေတာနေတဲ့သူတွေယာနဲ့ထောင်နဲ့တောင်းနဲ့ချီရှိပါတယ်ဒါမဲ့လူတချို့ကအများစကားကိုနားယောင်ပြီးတော့ကိုယ့်ရဲ့ရည်ရွယ်ချက်ရည်မှန်းချက်တွေကိုလက်လွတ်လိုက်ကြတာဖြစ်တယ်။အဲ့တော့ဘလို့တခုလောက်တဲ့အခါမှာကျွန်တော်တို့ကကျွန်တော်တို့ရဲ့ခန္ဓာကိုယ်ကိုကျွန်တော်တို့ပိုင်တယ်။ကျွန်တော်တို့ရဲ့ဘဝကိုကျွန်တော်တို့ပိုင်တယ်။ကျွန်တော်တို့ရဲ့ရှေ့ဆက်ဖြစ်တည်မှုအရာတွေအားလုံးဒီကျွန်တော်တို့ရဲ့လောက်ရက်နဲ့ဆိုင်တယ်။အဲ့ဒီအတွက်ကြောင့်မလို့ကိုယ့်ရဲ့အနာဂတ်နဲ့ကိုယ့်ရဲ့လောက်ရက်ကိုနှစ်ခုပြန်ချင်းချိန်ပြီးတွေးကြည့်ပါကိုယ့်ရဲ့အနာဂတ်မှာကောင်းတဲ့အရာလက်ဖြစ်ချင်တယ်ကောင်းတဲ့အရာတွေပေါ်ဆောင်ချင်တယ်ဆိုကိုယ့်ရဲ့လက်တွေ့အခုယခုပြစ္ဆုတ်ပံမှာလုံနေတဲ့အရာတွေဒီရလက်ပေါ်ဆောင်နိုင်ပြီးတော့ကောင်းတဲ့အရာတွေကိုလုံမသားရင်ကျွန်တော်တို့နောက်လာမယ့်အနာဂတ်မှာလည်းရလက်ကောင်းကောင်းရလာမှာဖြစ်ပါတယ်လူတွေက online ကိုအသုံးပြုရမှအင်မတန်ကြောက်ပါတယ် online ကဆိုလူလိမ့်နေများတယ်လို့လူတို့အင်မတန်ထင်ကြပါတယ်
တကယ်တမ်းကျတော့ကျွန်တော်တို့တွေကဒါလွဲမားနေလွဲမားနေ online ပေါ်မှာတကယ်ယုံကြည်စိတ်ချစွာเนาะတကယ်အလုံးလုံးလို့ရတဲ့အရာတွေအများကြီးရှိပါတယ်အများကြီးရှိပါတယ်အဲ့လိုအများကြီးရှိတဲ့အထက်ကကိုဒီတကယ်ကောင်းမွန်တဲ့အလုပ်ခုနဲ့ထိထိမိမိချိတ်ဆက်ပါလောက်တိုင်းပါဒါဆိုရင်မိတ်ဆွေတို့ဘဝတွေလည်းပြောင်းလဲလာမှာဖြစ်ပါတယ်အဲ့တော့ဒီနေ့အလုပ်ကြီးလုပ်တယ်ဒါပေမဲ့အလုပ်ကောင်းတွေကိုရှာရမယ်အလုပ်ကောင်းဆိုတာကလူတချို့ကဒီအလုပ်မှာ200ရတယ်နောက်အလုပ်မှာ300ရတယ်ဆိုရင်300ရတဲ့အလုပ်ကိုပြောင်းတယ်400ရတဲ့အလုပ်ကိုပြောင်းတယ်မဟုတ်ပါဘူးအလုပ်ကောင်းဆိုတာကဘယ်လိုအလုပ်ကိုအလုပ်ကောင်းလို့ခေါ်တာလဲဆိုရင်အဲ့ဒီအလုပ်တစ်ခုမှာငါရည်ရှိလှုပ်လိုက်မယ်ဆိုလို့ရှိရင်တစ်နှစ်နှစ်နှစ်သုံးနှစ်လေးနှစ်ငါးနှစ်စသဖြင့်ဒီလိုအတိုင်းတာတွင်းမှာငါရဲ့အနာဂတ်ငါရဲ့ဘဝငါလိုချင်တဲ့ရည်မှန်ချက်ပန်းနိုင်မျိုးပြီးနိုင်တယ်ပြောင်းလဲနိုင်တယ်ကိုဘဝပြောင်းလဲနိုင်တယ်အလုပ်မျိုးကိုကျွန်တော်တို့ကအလုပ်ကောင်းလို့ခေါ်တာပါပိုက်ဆံပူရတိုင်းအလုပ်ကောင်းလို့ခေါ်တာမဟုတ်ပါဘူးကိုလိုချင်တဲ့ဘဝမျိုးပြောင်းဥပဝပြောင်းလဲနိုင်တဲ့အလုပ်မျိုးမှာအလုပ်ကောင်းလို့ခေါ်တာပါเนาะအဲ့ခါကျတော့ကျွန်တော်တို့ချင်းချင်းလိုပါတယ်စဉ်းစားဖို့လိုပါတယ်တွေးတောဖို့လိုပါတယ်เนาะအဲ့တော့အကောင်းဆုံးဒီလုပ်ငန်းမှာကျွန်တော်တို့ပါဝင်ပြီးတော့လှုပ်ဆောင်နေကြတဲ့သူတွေဆိုရင်တော့ fighting မှာစူးစားပါလို့ကျွန်တော်ပြောချင်ပါတယ်ကဲဒီမှာနားထောင်နေဒီလုပ်ငန်းနဲ့မသက်ဆိုင်ဘူးဒါပေမဲ့နားထောင်ပြီးတော့သဘောကျတယ်ဆိုရင်လည်း subscribe မှာလမေးလို့ရပါတယ်။ Okay ဒီလုပ်ငန်းစိတ်ဝင်စားတယ်လှုပ်တော့လှုပ်ချင်နေတယ်ခြေတုံချတုံဖြစ်နေတယ်ဆိုရင်လည်းရေရေကြီးလောက်ကင်ပါလို့အားပေးပါတယ်။ Okay ဒီလုပ်ငန်းနဲ့မသက်ဆိုင်ဘူးမလုပ်ဘူးဒါပေမဲ့နားထောင်ဒီတိုင်းတွေးမိလို့နားထောင်နေသူတွေဆိုလို့ရှိရင်လည်းကျွန်တော်ပြောချင်တာကတကယ်လေးလာချင်တယ်ဆိုလာမေးမြန်းလို့ရပါတယ်။အဲဒီတိုင်းမဲ့ကျွန်တော်တို့တကယ်လောက်ကင်ကောင်းနေကိုကျွန်တော်တို့တွေးပြီးထိမိပြီးတကယ်ဟိုမှဥစားဖြစ်ပြီဆိုရင်တော့ဒီဇိုင်းမတ်မတ်နဲ့အာသွန်ခွန်ဆိုင်တာလုံးဝ 100% ထည့်ပြီးတော့ကြိုးစားဖို့လိုပါတယ်။နေစားအလုံးမှာ 100% တရားရခိုင်လုံးထည့်ပြီးကြိုးစားနေလို့ဘဝမပြောင်းလဲပါဘူး။တကယ်ကိုဘဝပြောင်းလဲနိုင်တဲ့အလုံးမှာအာသွန်ခွန်ဆိုင်အာဆိုင်ထည့်ပြီးကြိုးစားမှသာလျှင်ကျွန်တော်တို့ရဲ့ဘဝပြောင်းလဲမှာဖြစ်ပါတယ်။အဲ့တော့ကိုဘဝပြောင်းဖို့ဥမာတောင်းရင်ရှိပါတယ်။စင်စင်ရဲ့မွေးလာလို့ထိုင်ပြီးငိုကြွေးပြီးတော့ထိုင်ပြီးစိတ်ညစ်ပြီးတော့ထိုင်ပြီးတော့ကျွန်တော်တို့လုံးဝမမိုင်းတွေးနေပါနဲ့ကိုဘဝပြောင်းလဲနိုင်တဲ့အရာတစ်ခုကိုဘဝပြောင်းလဲနိုင်တဲ့နေရာတစ်ခုကိုဘဝပြောင်းလဲနိုင်တဲ့အခွင့်အရေးတစ်ခုတော့ရှေ့ဦးမှာပါအဲ့ဒီကြောင့်မလို့ရှာဖွေပါစူးစမ်းပါလေ့လာပါလောက်ကင်နေဆိုတဲ့နေရာမှာပြောင်းလဲနိုင်တဲ့လောက်ကိုတွေးပြီးဆိုရင်ဒီဇိုင်းမမတ်နဲ့ကြိုးစားပြီးတော့လောက်ကင်ပါတွေးပါကိုရဲ့နာကကိုကိုဘလိုမျိုးဒီလက်ရှိလုံနေတဲ့အလုံးနဲ့ကိုဘလူမျိုးအနာဂတ်မှာဖြစ်လာနိုင်ခြင်းရှိလဲဆိုတာကိုကြိုတွေးပါတွေးပြီးရင်အဲ့ဒီအလုံးမှာကိုတကယ်အနာဂတ်မှာဖြစ်လာနိုင်တဲ့အရာကကိုစိတ်ကျင်နှံမှုရှိတယ်ဆိုလို့ရှိရင်အဲ့လိုစိတ်ကျင်နှံမှုပေးစွမ်းနိုင်တဲ့အလုံးမျိုးဆိုလို့ရှိရင်အကောင်းဆုံးဒီဇိုင်းမမတ်ကျူးစားပါလို့ပြောချင်ပါတယ်အဲ့တော့အားလုံးပဲမင်္ဂလာပါမင်္ဂလာညနေခင်းလေးပါအားလုံးကျူးစားကြမယ်ဘဝတွေအားလုံးကိုစီကိုစီပြောင်းလဲနိုင်ပြီးတော့တကယ်အလုံးကိုင်ခွန်လန်းကောင်းနေနဲ့ရရှိပြီးတော့တကယ်ကိုမှမိသားစုเนาะညီကိုမောင်နှမသားမြည်ညစ်တွေကိုကောင်းဆုံးလက်ဆင့်ကမ်းပြီးတော့ကောင်းမွန်စွာထားပေးနိုင်တဲ့သူတွေဖြစ်ကြပါစေလို့ဆုမွန်ကောင်းတောင်းပေးပါတယ်အားလုံးပဲမင်္ဂလာကျွန်တော်တို့ညနေခင်းလေးပါခင်ဗျာเนาะဟုတ်ကဲ့ပါအားလုံးပဲဘိုင်ဘိုင်